Alome Minglawa, Chinoe Zenite Yuju Chanelima, Pianle Chuzu like Pae. Video Lima Sagin, Chinoe Yuju Chaneleu. Sakrai Li, Nabi Dwajawan, come ya. Chino wipe ya tie Nialu, the Shen Nabi Dwajawa, come ya. Diloli Nay like Bakamia, a few young leap young wine or yada like come ya. Chino video denying the Shibo dwe. Bina Chino wipe ya tie, call on Liu, the Shen Nabi Dwajawa, come ya. ဒီလိုလေးနှိပ်လိုက်ပါဒီလိုလေးပြောင်းသွားရင်တော့ရသွားပါခင်ဗျာဒါဆိုရင်တကယ်ကျွန်တော်အနေနဲ့ဗီဒီယိုအစ်စ်တင်တိုင်းသိရှိပြီးတော့ကျွန်တော်ရဲ့ အဲ့ဟာကျွန်တော်တို့ကိုယ်ကမဖတ်ရသေးပေမဲ့အဲတခြားသူဘက်ကဖြတ်သွားရင်တကယ်လို့ကိုယ့်ဘက်မှာပေါ်စီခြင်းနဲ့ဆိုရင်အဲကြည့်ခြင်းနဲ့ဆိုရင်ကျွန်တော်နဲ့အတူတူဗီဒီယိုလေးဆုံးထိလိုက်ကြည့်ပေးပါခင်ဗျဒါဆိုရင်တော့ဗီဒီယိုလေးရအရင်ရွှေ့ရှင်းလွယ်ကူရဲ့အတွက်ကြောင့်ဆုံးထိလိုက်ကြည့်ပေးကြပါခင်ဗျဒါဆိုရင်တော့ ဒါဆိုရင်တော့ပလေးစတိုးထဲဝင်လိုက်မယ်ပလေးစတိုးထဲဝင်ပြီးတော့ရင်ဒီအပေါ်ဆုံးမှာရှိရဲ့ချက်ဖားလေးရနေပြီးတော့ချက်ဖားလေးရနေပြီးတော့ကျွန်တော်ရိုက်တယ်လို့လေး NOTI NOTI SAVEC ဆိုပြီးတော့ဒီတိုင်းလေးစလုံးပေါင်းမှားအောင်ကျွန်တော်တို့ရိုက်ပြပါခင်ဗျ နိုတီဆေးဆိုရဲ့အပလီကေးတေးရှာလေးပေါင်းပေးပါခင်ဗျဒါဆိုရင်တော့ပေါင်းပေးပြီးသားရင်ကျွန်တော်တို့ဒီလိုလေးပေါ်လာအချိန်မှာနှိပ်လိုက်ပါခင်ဗျနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့အဲဒီအပေါ်ဆုံးမှာရှိရဲ့ကျွန်တော်ပြထားတဲ့ဒီပုံလေးနဲ့အပလီကေးရှင်းလေးကိုကျွန်တော်တို့ဒေါင်းလုဒ်ဆွဲရမှာဖြစ်ပါတယ်ကျွန်တော်တို့ဒေါင်းလုဒ်ဆွဲထားတော့အဲ 10 million ဒေါင်းဒေါင်းလုဒ်ဆွဲထားတဲ့အပလီကေးရှင်းလေးဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒေါင်းလုဒ်ဆွဲလိုက်မယ်ကျွန်တော်နဲ့အတူတူဒေါင်းလုဒ်လိုက်ဆွဲလိုက်ပါခင်ဗျဒါဆိုရင်တော့ application လေးရသွားပါပြီကျွန်တော်application လေးကိုတစ်ချက်သွားကြည့်ပေးမယ်ဟိုဘက်လေးကိုနည်းနည်းရွှေ့ပေးမယ်ခင်ဗျဒီ application လေးဖြစ်ပါတယ် ဒီမဲ့ဆေး notification နဲ့ကိုစိတ်ထားမယ်ဒါဆိုရင်တော့ဒီအောက်မှာရှိရဲ့နှိပ်ကိုနှိပ်ပေးပါခင်ဗျနောက်တစ်ဆင့်အနေနဲ့ထပ်ပြီးတော့နှိပ်ကိုနှိပ်ပေးပါခင်ဗျနှိပ်ကိုနှိပ်ပြီးတော့ဒီမဲ့ allow accept to notification နဲ့ခွင့်ဟိုတင်းခွင့်ပြုချက်တောင်းတာပါခင်ဗျဒါဆိုရင်တော့အလောင်းလောက်ပေးလိုက်ပါခင်ဗျ ပြီးသွားရင်တော့ကျွန်တော်တို့အဲသူပြထားတဲ့အတိုင်းနိုတီဆေးသူပြထားတဲ့အတိုင်းအကုန်လုံးကိုလိုက်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်မဖွင့်ခင်ကျွန်တော်တို့ဒီအောက်မှာရှိရဲ့နှိပ်ကိုတစ်ချက်နှိပ်ပေးပါခင်ဗျနှိပ်ပြီးသွားရင် သူရဲ့ application လေးကိုကျွန်တော်တို့ဒီနေရာလေးကိုဖွင့်ပေးရမှာဖြစ်ပါတယ်ပြီးသွားရင်ဖွင့်ပေးပြီးသွားရင်တော့ကျွန်တော်တို့ဒီအောက်မှာ ပေါက်ကလေးတစ်ခုကျလာပါဘောက်ကျလာရင်အလောင်းကိုတစ်ချက်နှိပ်ပေးပါခင်ဗျအလောင်းနှိပ်လိုက်မယ်နှိပ်ပေးပြီးတော့ဒီဘက်ပဲပြန်ထွက်လိုက်ပါခင်ဗျဘက်ပြန်ထွက်လိုက်မယ်အဲနောက်တစ်ခါကျရင်နောက်တစ်ခါထပ်ပြီးတော့အလောင်းထပ်တောင်းပါလိမ့်မယ်အလောင်းထပ်တောင်းရင်အလောင်းနှိပ်ပေးလိုက်ပါ
เออถ้าสมมุติว่าตูก้าวนี่ไปครับเนี่ยเราเอ่อปี้ตัวให้เนาะเราดีปုံนี้ปอลาไปส่วนเนาะที่เอามาชื่อเนี่ยไนโก้เสร็จไปแล้วไนไปครับเนี่ยไนโก้ไนไปตัวให้เราที่ทะซ้องมาชื่อเนี่ยออเอพีพีสัวโอ้จะเช็คพ่นไปครับเนี่ยที่เราพ่นไลน์พ่นไปตัวให้ส่วนเราที่บอดงมาชื่อ ฟลอร์โนติฟิเคชั่นออกไปแล้วตัวไปบ้างเนี่ยเลยเนี่ยเลยตัวไปด้วยเราที่เอามาชื่อไนโก้จะเช็คไหนไปบ้างครับเนี่ยไนโก้ไหนไปด้วยที่มาชื่อมันนี่ออโตเมติกลีสัวเราเรา ผ่นไปยามมาဖြစ်ပါတယ်ဖ่นไปပြီးတော့အဲ့တော့ကျွန်တော်တို့ပြန်ထွက်လို့ရပါတယ်ခင်ဗျာပြီးတော့အဲ့တော့ကျွန်တော်တို့နှိတ်ကိုတစ်ခါဆက်ပြီးတော့တွားပြရမှာဖြစ်ပါတယ်နောက်တစ်ဆင့်နောက်တစ်ချက်နှိတ်ကိုပဲထပ်နှိတ်ရမှာဖြစ်ပါတယ်နှိတ်ဒီဘက်ဆက်နှိတ်လိုက်ပါတော့ပါမရှင်တော်တော်တောင်းပါခင်ဗျာ ပြီးတော့အဲ့တော့ကျွန်တော်တို့ဘက်ထွက်လိုက်လို့ရပါတယ်ဘက်ထွက်လိုက်ပြီးတော့အဲ့ကျွန်တော်တို့ကိုကမက်ဆေ့ကြည့်မှာဖြစ်တဲ့အတွက်ကြောင့်ဒီနေရာလေးကိုဟုတ်အောင်နားလေးမရှိရဒီမက်ဆေ့ပုံလေးနေရာလေးကိုတစ်ချက်ဝင်ပေးပါအခုကတော့မက်ဆေ့ဘာမှမရှိသေးပါဘူးကျွန်တော်ဒါဆိုရင်တော့ကျွန်တော်ကိုမက်ဆေ့ဂျာမက်ဆေ့ဂျာတွေကနေပြီးတော့တခြားသူတယောက်ကျွန်တော်ဖုန်းတစ်လုံးနဲ့ပို့ကြည့်
ELO hello so we are hello so we are ပို့လိုက်ပြီခင်ဗျဒါကတော့ကျွန်တော်တို့ကျွန်တော်ကတော့မဖတ်ရသေးဘူးပေါ့ခင်ဗျဒါမဖတ်ရသေးဘူးဒီမဲ့မှုလို့သားကျွန်တော်ကတိလိုက်တယ် hello ဆိုပြီးတော့ညင်လိုက်တယ်တကယ်လို့ကျွန်တော်တခြားသူဘက်ကနေပြီးတော့ကျွန်တော်ပြန်ဖြတ်လိုက်ပြီပေါ့အဲကျွန်တော်ဒါဆိုရင်တော့ပြန်ဖြတ်လိုက်မယ်အဲဒီလိုမျိုးဖြတ်သွားပြီပေါ့ခင်ဗျဒီလိုကြီးဖြတ်သွားပြီဆိုကျွန်တော်တို့ဖတ်လို့မရတော့ပါဘူးဖတ်လို့မရတဲ့အနေအထားတစ်ခုမှာကျွန်တော်တို့ Sona application နဲ့ကိုကျွန်တော်တို့ဝင်လိုက်မယ် notice application နဲ့ကိုဝင်ပြီးတော့ကြည့်လိုက်မှာဆိုရင်ကျွန်တော်တို့ခဏလေးစောင့်ပြီးအဲဒီမှာကျွန်တော်တို့ Sona အောင်နာပို့ထားရဲ့စာလေးတွေ့ရမှာပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့hello ဆိုပြီးတော့ပို့ထားတဲ့စာလေးတွေ့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ယခုနီးလန်းနဲ့ကျွန်တော်တို့တခြားလူဘက်ကနေပြီးတော့ဖြစ်ပြလိုက်တဲ့စာရေးပုံတွေကိုကျွန်တော်တို့ကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်ပြန်လည်မျှဝေပေးသွားတော့ကျွန်တော်တို့အဲတခြားသူဘက်ကနေပြီးတော့ Messenger နေပြီးတော့ဖြစ်ပြလိုက်တဲ့စာရေးကိုကျွန်တော်တို့ဓာတ်ပုံတွေကိုကျွန်တော်တို့ပြန်ကြည့်လို့ရမယ်နီးလန်းလေးဖြစ်ပါတယ်ခင်ဗျအားလုံးအဆင်ပြေကြပါစေခင်ဗျနောက်ဗီဒီယိုလေးရင်ပြန်လည်ဆုံတွေ့ကြရအောင်ခင်ဗျ